အလုံးကိုမင်္ဂလာပါယခုအစီအစဉ်ဒီဘုရားစကားကိုနှလုံးသွင်းခြင်းအစီအစဉ်ဖြစ်ပါတယ်ယနေ့ကောင်းစဉ်ကယုံကြည်ခြင်းဒီပိုင်ရှင်ဖြစ်ကြောင်းတည်ပြခြင်းဖြစ်ပါတယ်ဘုံစီစဉ်ခံစားဖို့ပို့ဆောင်တော်မူသောအရှင်ယေရှုသည်စာရမဏ္ဍဤအခွင့်တကူရှိသည်များကိုရုပ်သိမ်းခြေဖြတ်ပြီးတကယ်တို့ကျွန်တော်လည်းထိုကဲ့သို့တထပ်တီလှုပ်ဆောင်ရမှာဖြစ်ပါတယ်ကျွန်တော်အတွက်ယေရှုပြုပေးခဲ့တော်ကယ်တင်ခြင်းလမ်းစဉ်အတိုင်းမိမိတို့ဒီထိုအတိုင်းတထပ်တီထမှန်လှုပ်ဆောင်ခြင်းဖြစ်ပါသည်ယေရှုခရစ်တော်သည်ကျွန်တော်တို့အတွက်လက်ဝါးကားတိုင်းမှာအသေးခံတော်မူတကယ်သို့ကျွန်တော်တို့လည်းလက်ဝါးကားတိုင်းမှာယေရှုနှင့်အတူအသေးခံပါ၏ငါတို့ဒီအသေးခံတော်မူခြင်း၏ပုံတရံကိုဆောင်တော်မူခြင်းအပြင်ထိုသခင်နှင့်အတူငါတို့သည်တရားသည်ဖြစ်တော်မူ၏တခင်ယေရှုခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူတကယ်သို့အကျွန်ုပ်တို့သည်လည်းထိုသခင်နှင့်အတူထမြောက်တော်မူပြီးမှကောင်းကင်အရ၌နေရာပေးတော်မူပြီးကျွန်တော်တို့ဒီယေရှုနဲ့အတူလက်ဝါးကားတိုင်းမှာရိုက်သားချင်းခံရပြီကျွန်တော်တို့ဒီယေရှုနဲ့အတူတည်ပြီကျွန်တော်တို့ဒီယေရှုနဲ့အတူတကြိုချင်းခံရပြီကျွန်တော်တို့ဒီကိုတော်နဲ့အတူဖြောင့်မတ်တော်သူဖြစ်ပြီကျွန်တော်တို့ဒီကိုတော်နဲ့အတူအသက်ရှင်စေတော်မူပြီကျွန်တော်တို့ဒီကိုတော်နဲ့အတူစာရမဏ္ဍကိုတိုက်ခိုက်အောင်မြင်ပြီကိုတော်နဲ့အတူတည်ခြင်းမှရှင်ပြန်ထမြောက်တော်မူပြီကိုတော်နဲ့အတူအသက်ရှင်တော်မူ၏ကိုတော်သည်ကျွန်ုပ်အထဲ၌ရှိတော်မူ၏ကျွန်ုပ်သည်ကိုတော်အထဲ၌ရှိတော်မူ၏ဤကဲ့သို့ယုံကြည်ပုံဆောင်လှုပ်ဆောင်ခြင်းသည်ယေရှုခရစ်တော်ကိုယုံကြည်သောအကျွန်ုပ်တို့၏စာရမဏအကျွန်ုပ်အပေါ်မှာရှိတော်သူ၏အုတ်ထင်းမှုအောက်မှအာနာတိန်ချင်းခံရပြီသူ၏အုတ်ထင်းမှုအောက်မှလွတ်မြောက်သွားပါပြီတခင်ယေရှုခရစ်တော်၏အေးဝံဂေလိတရားကိုယုံကြည်ပြီတခင်အဖြစ်ဥဆောင်ခွင့်ပြုပါကကိုတော်နှင့်အတူတလုံးတဝသည်ဖြစ်တော်မူ၏အကျွန်ုပ်အထဲ၌ရှိတော်ယေရှုသည်မယုံကြည်သောသူတို့အထဲ၌ရှိတော်နတ်ဖယားများထက်တာ၍ကြီးတော်မူ၏ယုံကြည်ခြင်းသည်ယေရှု၏အောင်မြင်ခြင်းကိုဝမ်းမြောက်စွာယုံကြည်လက်ခံခြင်းဖြစ်ပါသည်ကနဦးခေတုံးကယုံကြည်သူများသည်ယေရှု၏အေးဝံဂေလိသတင်းကောင်းကိုတည့်တည့်ခံတော်သူများဖြစ်ပါသည်ယန္တူ၏ကြားထဲမှချိန်ချောက်မှုများဖန်ဆီမှုများရိုက်ပုတ်မှုများကြားထဲကယေရှုအသွေးရက်တည်ပြီးတည့်တည့်ခံတော်သူများဖြစ်ပါသည်
အကျွန်ုပ်သည်မိမိတို့နှင့်နမိတ်ထဲမှရှိနေတဲ့ရှုံနှိမ်ပြီးတော့ရန်သူကိုတိုက်ခိုက်နေခြင်းမဟုတ်ပါလူများ၏အသွေးခေါ်နှင့်အသက်သာကိုထိန်းချုပ်နေသောသာဒါမာနဤနေနမိတ်ထဲသို့တိုက်ခိုက်နေခြင်းဖြစ်ပါသည်သာဒါမာနဤကျွန်ခံရတော့သူများကိုဧဝံဂေလိသတင်းကောင်းဟောကြားခြင်းအပြင်စာရန်ကိုတိုက်ခိုက်နေခြင်းဖြစ်ပါတယ်အမောင်တကူဤလိုက်ကာများကိုထိုးထွင်းပြီးဧဝံဂေလိတရားကိုလက်ခံရန်အတွက်တိုက်ခိုက်နေခြင်းဖြစ်ပါတယ်ယုံကြည်သူများဤသာသနာနှင့်အမှုတော်များလုပ်ငန်းသည်ယေရှုဖျား၏အသေးခံခြင်းတကြွခြင်းရှင်ပြန်ထမြောက်ခြင်းရှင်ပြန်ထမြောက်ခြင်းအတ္တတာကိုတတ်သိခံခြင်းဖြစ်ပါတယ်မယုံကြည်သောသူများဧဝံဂေလိတရားကိုစိတ်ဝင်စားလာဖို့ယုံကြည်လက်ခံလာဖို့အတွက်သာတိုက်ခိုက်ခြင်းဖြစ်ပါသည်ကနဦးယုံကြည်သူများသည်ခက်ခဲညှင်းဆဲခြင်းကြားထဲကဤကဲ့သို့တတ်သိခံနေခြင်းဖြစ်ပါသည်ထိုသူတို့၏တတ်သိခံခြင်းသည်မိုက်မဲတော်တရားဟုဆွဆွဲပြောဆိုခြင်းခံရတော်လဲယုံကြည်သောသူများအတွက်ဖျားခင်တကူဖြစ်ပါတယ်တမန်တော်ခင်မှာရှိသောမာနဤလိန်လေလေဖျားမှုသည်ညခံအဆောင်အိပ်ပျော်နေစဉ်တပဲ့တော်တို့သည်ယေရှု၏အလောင်းကိုခိုးယူသွားသည်ဟုမဟုတ်မမှန်သောသတင်းကိုဖြန့်ဝေသောသာဒါမာနဤလိန်လေလေဖျားခြင်းခံရတဲ့ကာလဖြစ်ပါသည်ထိုအရာသည်တောမြို့စေကိုဖြန့်ဝေနေခြင်းဖြစ်ပါသည်ယေရှု၏ရှင်ပြန်ထမြောက်ခြင်းတည်းသည်လိန်လေတော်တည်းပညာမရှိတော်သူပြောတော်တည်းဖြစ်သည်ဟုထိုခေတ်ကာလသူများကယုံကြည်ယူဆကြပါသည်နာစရတ်မြို့၌ပေါ်ထွန်းတော်မြင့်မြတ်သူတို့ဦးနောက်တော်လိုက်နေတော်ပညာမဲ့တော်တပည့်တော်များဤလှုပ်ဆောင်ချက်သာဖြစ်သည်ဟုတမန်တော်ခေတ်လူများသည်ထိုကဲ့သို့ထင်မှတ်ယုံကြည်ကြ၏ယုံကြည်သူများဤသာသနာသည်မာနဤလိန်လယ်မှုများဆိုးဝါးတော်လွမ်းမိုးမှုအောက်မှလူမြောက်ချင်းပေးနိုင်တော့ဧဝံဂေလိသတင်းကောင်းကိုဟောကြားဝေမျှခြင်းဖြင့်အာကာသ၌ကျင်လည်သောနတ်ဖျားများဤလိန်လေခြင်းကိုတိုက်ခိုက်တွန်းလှန်ခြင်းဖြစ်ပါသည်ဤတိုက်ပွဲကိုစီးသားနိုင်ရန်အတွက်ဖျားပြင်ဆင်ပေးသောလက်နက်စုံကိုဝုစင်ရမည်ဖြစ်ပါသည်ယုံကြည်ခြင်းအပြည့်၌တိုက်ခိုက်တွန်းလှန်ခြင်းသည်မယုံကြည်သေးသောသူများထံသို့ယေရှု၏တရင်ကောင်းကိုဝေမျှခြင်းဖြင့်စာတန်၏လိန်လယ်မှုများကိုတိုက်ခိုက်တွန်းလှန်နိုင်ခြင်းဖြစ်ပါသည်နတ်ဖျားများ၏လိန်လေလေဖျားမှုကိုတည်ပြီးအောင်မြင်ကြွားလာရန်ဖြစ်ပါသည်ဤယေရှုခရစ်တော်၏ကယ်တင်ခြင်းတည်ငောင်းသည်ဖျားခင်တကိုးဖြစ်တော်မူ၏ဤတကိုးရှိသောတည်ငောင်းကိုဟောပြောဝေငါသည့်နေရာတိုင်းမှာတွေ့ရတဲ့တက်တီကလူမြောက်များစွာသည်ကယ်တင်ခြင်းရကြပါ၏ယောဂငင်းခြင်းခံရကြပါ၏သ
ထိုအေးဥင္ကလိတရားကိုယုံကြည်လက်ခံပြီးယေရှုကိုသခင်နေရာမှာထားတော်သူတိုင်းအတိတ်တော်မွေးဖွားခြင်းခံရပါ၏ခရစ်တော်အတွက်မရှင်သာသနာသည်လည်းရောက်သည့်နေရာတိုင်းမှာထိုအေးဝင်ကလေးတရင်ကောင်းကိုဟောပြောဝေမျှတတ်သိခံခြင်းအားဖြင့်နှမိတ်လက္ခဏာမြောင်များစွာတွေ့ရပါ၏နှမိတ်လက္ခဏာမြောင်များစွာတွေ့ရပါ၏ဖယားခင်ဒီသူ၏အေးဝင်ကလေးတရင်ကောင်းကိုမင်္ဂန်တဲ့တရင်ဖြစ်ကြောင်းသူကိုယ်တိုင်နမိတ်လက္ခဏာအားဖြင့်တက်တည်ပြပြီးထောက်ခံခဲ့ပါတယ်နာစရမြို့သားယေရှုပြုတော်တကိုနမိတ်လက္ခဏာအားဖြင့်ဘုရားခင်ဒီတိနုတ်ကိုတက်တည်ပြတော်မူ၏ထိုအေးဥင္ကလိမျိုးစေ့ထဲမှာတကိုရှိပါ၏အေးဥင္ကလိမျိုးစေ့ထဲမှာတကိုးရှိ၏ကျဲတဲ့နေရာတိုင်းမှာကြားမှချင်းအသည်ကဲတင်ချင်းအသည်နှင့်နမိတ်လက္ခဏာမြောက်များစွာတွေ့ရှိရပါ၏နမိတ်လက္ခဏာမြောက်များစွာတွေ့ခြင်းအားဖြင့်အသည်တည်ပြီးအပြင်ပေါက်လာပါ၏ယေရှုခရစ်တော်ကငါသည်တင်တော်ကိုမစွန်အလင်းပြည့်၍မထားဟုမိန့်တော်မူ၏။ငါသည်ကကပါကုန်တိတိုင်အောင်တင်တော်နှင့်အတူရှိတော်မူ၏။သခင်ယေရှုခရစ်တော်ဖျားသည်စာဒမနတ်ကိုအောင်မြင်တော်မူပြီ။အကျွန်ုပ်တို့ကိုလည်းအောင်မြင်ခြင်းပေးတော်မူ၏။သခင်ယေရှုလောက်သမျှဖြစ်သမျှသည်အကျွန်ုပ်နှင့်တထတိလှုပ်ဆောင်ခြင်းနှင့်ဖြစ်တော်မူ၏အကျွန်ုပ်လည်းတထတိတည်၍လှုပ်ဆောင်ခြင်းနှင့်ဖြစ်တော်မူ၏အာမင်အရောက်စီတိုင်းဖခင်ကောင်းချီးပေးပါစေအာမင်